ရှမ်းပြည်နယ်တောင်ပိုင်းနမ်စန်ခရိုင်မွန်းနေမြို့နယ်နမော်လူအခြေခံပညာမူလတန်းကျောင်းမှာ2022-2023ပညာတင်နှစ်အတွက်ပညာရေးချင်စုပေးပွဲအခမ်းအနားကိုယနေ့နာနဲ့9နိုင်အချိန်ကအဆိုပါကျောင်းမှာကျင်းပပြုလုပ်ခဲ့ရာကျောင်းသားကျောင်းသူလေးများကမြမကျောင်းသားတီးတချင်းဖြင့်အခမ်းအနားကိုဖွင့်လှစ်ပေးခဲ့ပါတယ်ရှင်အခါနာမှာနမောဆုံအာလကကျောင်းအုပ်ဆရာမကြီးတောစင်မာကျော်ကအဖွင့်အမစကားပြောကြားပေးခဲ့ပြီးနမောလူအာမကကျောင်းအုပ်ဆရာမကြီးတောနန်းစင်နွန်းကပညာရေးချုံစုပေးပွဲကျင်းပရချင်းကိုရှင်းလင်းပြောကြားခဲ့ပါတယ်ရှင်ထို့နောက်အတန်းလိုက်ထူးချွန်ထက်မြက်စွာဖြင့်အတန်းတက်တွားကြသည့်ကျောင်းသားကျောင်းသူလေးများအားတာဝန်ရှိသူများကစုများအတီးတီးချီးမြှင့်ပေးအပ်ခဲ့ကြပြီးကျောင်းသားကျောင်းသူလေးများကရိုးရာအကပရိတာများဖြင့်ဖျော်ဖြေတင်ဆက်ခဲ့ကြောင်းသိရပါတယ်ရှင်ဒီတဲ့တင်ကိုမွန်းနေမြို့နယ်ကပေးပို့ထားခြင်းဖြစ်ပါတယ်ရှင်။